Hello, Minglava, mitdc computer then YouTube channel ma chu so lai pa daကျွန်တော်ဒီနေ့မျှဝေပေးမဲ့သင်ခန်းစာတော့ Microsoft Word မှာ Tab Era တက်နေလို့ရှိရင် Tab Era ကိုဘယ်လိုရှင်းထုတ်မလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ mitdc computer သင်တဲ့ YouTube channel ကို subscribe မလုပ်ရသေးရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ကဲဒါဆိုရင်တော့အခု Microsoft Word ထည့်ကိုဝင်လိုက်မယ်ပေါ့နော် Microsoft Word ထည့်ရောက်တဲ့အခါမှာကျွန်တော်တို့ဒါများတော့အဖြစ်ဒီ era တွေကဘယ်နေရာတွေမှာတက်ရလဲဆိုတော့ CV form တွေလောက်တဲ့အချိန်မှာပေါ့နော်အဓိကတော့ CV form လောက်တဲ့အချိန်မှာဥပမာကျွန်တော်တို့name လို့ရိုက်ပေးမယ် name tab ပြီးခုံမယ်ပေါ့နော် tab ပြီးခုံရင်သူကဒီမှာမြားလေးနဲ့သူကပြရတယ်နောက်ထပ် tab ပြီးတစ်ခေါက်ခုံလိုက်လို့ရှိရင်မြားတစ်ချောင်းပြတယ်နောက်ထပ် tab ပြီးတစ်ခေါက်ခုံလို့ရှိရင်မြားလေးတွေပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကလုပ်ဖို့ဟာဒီname father's name fa the as father's name tab key comment နဲ့သူကမြားလေးပြနေတာပေါ့နော်မြားဒီ tab area လို့ခေါ်တာပေါ့နော် tab area အဲ့ tab area ကိုဘယ်လိုရှင်းထုတ်မလဲပေါ့နော်ရှင်းထုတ်တဲ့အခါကျတော့ဒီ backspace နဲ့ဖြတ်လို့ရတယ်backspace နဲ့ဖြတ်လို့ရဒါပေမဲ့ tab ကထက်ခွန်အောင်ပါပဲဘာလို့လဲဆိုတော့ save form လုပ်လို့ရှိရင်တန်းတဲ့ကြားနေဖို့လိုရပါတော့တန်းတဲ့တငင်တဲ့ဖြစ်နေဖို့လိုတာတန်းနေဖို့လိုတာပေါ့နော်အဲ့ခါကျ tab key ခုံမယ် tab key ခုံရင်ထပ်ပြီးတော့ဒီ tab area ထပ်တက်တာပေါ့နော်ထပ်တက်တာအဲ့ခါကျကျွန်တော်တို့ကရှင်းဆက်ပြီးတော့ဖို့မရဘူးsave form ရိုက်လို့မရဘူး save form လုပ်လို့မရဘူးပေါ့နော်အဲ့လိုမျိုး tab area ကိုဘယ်နေရာမှာရှင်းမလဲဆိုတော့သူကအရင်ဆုံး control A လုပ်ပြီးတော့ keyboard ပေါ် delete နဲ့လုပ်လိုက် delete နဲ့လုပ်ပြီးရင်ဒါဖြတ်လိုက်ပေါ့နော်အကုန်ဖြတ်လိုက်ပေါ့နော်ဖြတ်ပြီးရင် file ကိုတော့မယ် file ကနေပြီးတော့ option ထဲဝင်မယ် option မှာနေတော့ဒီ display ကိုဝင်ပေးရမှာနော် display ကိုဝင် tab character ဆိုတာရှိတယ်အဲ့ tab character ထဲကဒီအမှန်ရှိကိုဖြုတ်လိုက်ပေါ့နော်အဲ့ဆိုအမှန်ရှိဖြုတ်ပြီးရင် okay ထပ်ပေးပါမယ်နော် okay ထပ်ပေးလိုက်လို့ရှိရင်သူက tab area တက်ပေးလိုက်ကျွန်တော်တို့ကြည့်အောင် name tab enter comment father's name fa th father's name tab area ဥမာကျွန်တော်တို့ကဒါ national ID နဲ့ NRC ပေါ့နော် NRC ပြီးတော့တခြားဘာညာကိုကြိုက်တဲ့ဟာထည့်လို့ရပါတယ်အဲ့မှာဒါ save form နဲ့လုပ်တဲ့အခါမှာကျတော့အရင်သုံးဝင်တယ်ဒါကတော့ tab area ကိုဖြည့်ရှင်းတဲ့နည်းပေါ့နော် tab keyboard ပေါ်ဆိုရင်အဲ့ tab key ကိုခုံပြီးတော့အလောလောရတော့ဆိုတော့ tab area တက်တခါတည်းနော်ကဲဒါဆိုရင်တော့ tab area တက်နီလန်းလေးကိုဖြည့်ရှင်းတတ်တော့မယ်လို့ထင်ပါတယ်နော်ဒီ tab area ကိုဖြည့်ရှင်းတတ်တော့ဆိုရင်ကျွန်တော်တို့ဒီအောင်နာလေးကဟာလေးတွေကိုကျွန်တော်တို့ပြန်ပြီးတော့လေ့ကျင့်ပေးမယ်ဆိုတော့ဒီနေရာမှာ select မှတ်လိုက်မယ်သူ့ကိုသိချင်တယ်ဆိုရင်ဒီဘက်မှာရှိနေတဲ့ဒီ decrease font size control shift less than control shift greater than ဆိုတာရှိတယ် control ရ shift ရ greater than နော် control shift greater than control shift less than control shift less than နော်အဲ့ဒါနဲ့နေပြီးတော့ဖြောက်လို့ရတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီ vote တင်တာပေါ့နော် vote တင်တာဆိုရင် control B ပါဒီမှာသူလေးပြထားပေးတယ်နော် control B ဆိုပြီးတော့နော် control B ကိုနှိပ်လိုက်လို့ရှိရင် vote တင်တော့မယ်control B ဆိုရင်ထူတော့မှာပေါ့နော်နောက် control I နော် control I ဆိုတာ I delete ပါ control I ကိုနှိပ်လိုက်တာနော် control I ကိုနှိပ်လိုက်လို့ရှိရင် I delete စာလုံးလေးကတစ်စောင်းလေးဖြစ်တော့မယ် control I နော် control I နဲ့လည်းတစ်စောင်းလေးဖြစ်တော့ဟာနော်အချိန်မှဆိုရင်တော့ control ရ shift ရ greater than အောင်သိမြင်လို့ထင်ပါတယ်စာသင်ဖို့တဲ့လူတွေက greater than တို့ less than တို့သိလောက်တယ်နော် greater ဆိုရင်တော့နောက်ထပ်တစ်ခုကကြတော့ဒါကိုကျွန်တော်တို့ပြီးတော့ tab area ပေါ့ tab area ကိုခေါင်းစည်းတစ်ခုအနေနဲ့ယူမယ်သူ့ကို underline တားမယ်ဆိုရင် control U ပါ control ရ U ရနဲ့ underline တားလို့ရမယ် underline တားလို့ရပါတယ် control U
cái đó xem thì underline ta đấy hả cho nó được anh hiểu đó thì theo when bị đó setting này để biến chỉnh mà sẽ biến chỉnh nó ra đấy nhưng mà underline mà cô chạy đến design style đấy đều biến nó ra đại gia underline ngồi được hả thì bà lâu thà là rồi đó nó khu thiết ra underline nó đang thà là bao nó underline nó khu thiết ra làအဲ့ဒါကိုတခါပြန်ယူလို့ရသေးတယ်ပြန်ရွေးချယ်ပေးလို့ရတယ်နော်ပြီးမှပဲမင်းကြိုက်တဲ့ပုံစံမျိုးလေးတွေကိုပြန်သုံးလို့ရ small caps လို့ရှင်းတာ all caps လို့ရှင်းတာ all cap တို့ hidden တို့အများကြီးရှိပါတယ် shadow ထည့်မယ်ဆိုရင် shadow ပေါ့နော် okay နှိပ်လိုက်လို့ရှရင် shadow လေးကြားနေမှာဖြစ်ပါတယ်နော်ဒါကြတော့ဒီ Microsoft Word မှာနေတော့ဒါစာလေးတွေကိုအသေးစိတ်ပြန်ထပ်ပြင်တာပေါ့နော်ထပ်ပြင်တယ်ပြီးရင်အောက်မှာကျွန်တော်တို့ကဒီအောက်ကိုဆင်းလိုက်မှာပေါ့နော်အောက်ကိုဆင်းလိုက်လို့ရှိရင်ဒီကောင်လေးတွေကိုကျွန်တော်တန်းဖြုတ်လိုက်မယ်ဖြုတ်ပြီးတော့သေးမယ်ပေါ့သေးပြီးမှအဲ့မှာ equal rand run စာပိုက်တစ်ပိုက်ပေါ်လာမှာနော် rand run 3 enter ခေါ်လိုက်လို့ရှိရင်ဒါကြတော့အခုနက underline တားထားတာမလို့เนาะအဲ့ဒီ underline တွေကိုကျွန်တော်တို့ကပြန်ဖြုတ်ချင်တယ်ဆိုရင်သူတို့ select အကုန်လုံးလိုက်မှတ်လိုက်เนาะ select လိုက်မှတ်လိုက်လို့ရှိရင်အကုန်လုံးဒီ color လေးဝင်တော့မယ်ပြီးမှကျွန်တော်တို့ကဒီထဲဝင်မယ်ဝင်ပြီးတော့အဲ့ဒီ underline ကိုဖြုတ်မယ်ဆိုရင် underline ဖြုတ်မယ် shadow ကိုဖြုတ်မယ် underline ကို none ထားလိုက်မယ်เนาะokay နေလိုက်လို့ရှိရင်ဒါ underline နဲ့မရှိတော့သူ့ကိုသိချင်တယ်ဒီတမျက်နှာလေးမှာပဲကျွန်တော်တို့က position နဲ့ဆိုရင်ဘယ်လိုလုပ်အောင်မလဲဆိုတော့သိမှာဖြစ်တဲ့အတွက် control ရ shift ရ less than ရ control shift less than နဲ့သိလို့ရနော် control shift greater than နဲ့ကြည့်လို့ရ control shift less than နဲ့သိလို့ရနော်ကဲတော့ဆိုရင်တော့ကျွန်တော်တို့က depth area လေးတွေရှင်းသက်သွားရင်နောက်ထပ်ဒီနားရလေးတွေကိုလည်းကျွန်တော်တို့ကသုံးသက်သွားပြီပေါ့နော်သုံးသက်သွားရဆိုရင်နောက်ထပ်ဒီဘက်မှာကြတော့ strike through ဆိုတာကြတော့ဒီကောင်လေးကိုတော့ပြန်ဖြုတ်ရှင်တယ်ဒီ underline တားထားတာကိုဖြုတ်မယ်နောက်ပြီးတော့ဒီstroke ပေါ့နော် stroke ကိုဖြုတ်ရှင်တယ်ဆိုရင်ဒီနေရာကိုပြန်လာမယ်ဒီနေရာပြန်လာပြီးမှဒီနေရာမှာ none ကိုရွေးမယ် none ကိုရွေးပြီးတော့ဒီ shadow ကိုဖြုတ်မယ်ပေါ့နော် effect တွေထည့်ထားတဲ့ဟာကို shadow ကိုဖြုတ်လိုက်မယ် shadow ကိုဖြုတ်လိုက်လို့ရှိရင်ဒီလိုပုံစံမျိုးရလာမယ်ဒါ depth area ဆိုတော့ခေါင်းစည်းလေးပေါ့နော်သူ့ကိုအလီစင်တာထားချင်တယ်ဆိုရင် control ရဲ့ e ရနဲ့ပို့လိုက်လို့ရ control e ကိုနှိပ်လိုက်တာနဲ့အလီစင်တာရောက်တော့မယ်သူ့ကိုထပ်သိချင်တယ်ဆိုရင်လည်းသိလို့ရပါတယ်ဒီနေထားတော့သိလို့ရဟမ် depth area သူ့ကို format လေးတွေပြင်ချင်တယ်ဘာညာဆိုရင် color လေးတွေထည့်လို့ရတယ် color လေးတွေထည့်မယ်နောက်ထပ်မိကြိုက်တဲ့ဟာကိုဖန်တီးလို့ရတယ်ပြပြင်လို့ရတယ်နော်နောက်ခံ color ဘာ color လို့ရှင်လဲအနက်လားအနက်ဆိုအနက်နောက်ဘာရောင်းလို့ရှင်လဲပေါ့နော်လို့ရှင်တဲ့ color လေးတွေကိုပြန်ထည့်မယ်နောက်သူ့ကိုအခုတစ်စောင်းဖြစ်နေတယ်အဲ့တစ်စောင်းကိုကျွန်တော်တို့ကတင်းမယ်ဆိုရင်လည်းတင်းလို့ရတယ်ဒီတိုင်းတက်ပေးလို့ရတယ်ပေါ့နော်နောက်ဒီနေရာလေးတွေမှာကျွန်တော်တို့ကဘာလုပ်ဖို့လို့လဲဥပမာ vote တင်မယ်ကိုအစားစလုံးတွေကို vote တင်နေတယ်ဆိုရင် vote တွေ like တင်ပေးလို့ရတယ်ဒီဘက်မှာလည်းအဲ့လိုမျိုးပဲ vote တွေ like တင်ပေးမယ်နောက်တစ်စောင်းလေးလုပ်မယ်to make ကိုလည်း vote တင်မယ်တစ်စောင်းလုပ်မယ်ပြီးတော့ video profiles ကိုလည်းတစ်စောင်းလုံးမှာ vote တင်မယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဘာရတော့ရလဲဆိုတော့ဒီစာပိုင်းမှာအလားစင်တဲ့ဟာလေးတွေရတော့ရင်နောက်တစ်ခုတိထားမှာဘေညာright ပေါ့နော်ဘေဖက်ရညာဖက်ရ control n နဲ့လည်းတော့ left ကိုရောက်တော့မယ် control ရဲ့ r ရဲ့နဲ့လည်းတော့ညာဘက်ကိုရောက်တော့ control e ကိုနဲ့လိုက်လို့ရှိရင်တော့ center ပေါ့နော် center ရောက်တော့မယ်ဒါဆိုရင်ဒီ depth area ခေါင်းစည်းလေးကိုကြိုက်တဲ့နေရာမှာထားလို့ရတာပေါ့နော်ပြီးရင်နောက်ထပ်တစ်ခုကကြတော့ဒီ square ရဲ့နောက်ပြီးတော့ဒီဘက်မှာဆို superscript ရဲ့ subscript ရဲ့ဆိုပြီးတော့ subscript ဆိုတာနှုတ်တာပေါ့နော် subscript ဆိုတာနှုတ်တာပါsubscript က control ရဲ့ equal ရဲ့နဲ့နေပြီးတော့ဒါ subscript နှုတ်လိုက်လို့ရတယ်ကျွန်တော်တို့ဒီနေရာမှာတခုခုစာပြောင်းရမယ် H2O
H2 H2O နော် H2O ဆိုပါတော့ H2O မှာကျွန်တော်တို့က2ကိုသိချင်တယ်ပေါ့နော်2ကိုသိချင်တဲ့အခါကျတော့ဒီ shortcut အနေနဲ့တော့မှဆန်အောက်ကိုကျုံးစီရှင်တာပေါ့နော်control ရဲ့ညီများချင်းရဲ့နှိပ်လိုက်တဲ့အခါကျတော့ဒါ shortcut အနေနဲ့ရသွားတယ်ဒီမှာလည်းသူပြောထားတာရှိတယ်control ရဲ့ညီများချင်းရဲ့ပေါ့နော် control နဲ့ညီများချင်းကိုနှိပ်လိုက်လို့ရှိရင်ဒီအောက်ကိုရောက်သွားမယ် H2O H2O ပြီးရင်ကျွန်တော်တို့နောက်တစ်ခုက third street third RD third street STRET street third street နော် third street ဆိုရင်ဒီ RD ကတခါတည်းဒီမှာတန်းဝင်တော့တာကိုတွေ့ရမယ် third street မလို့ပေါ့နော်အဲ့တော့ကိုကျွန်တော်တို့ကဒီမှာကိုပြန်လုံးမယ်ဆိုရင် control ရရှိရအပေါင်းရ control ရရှိဖြစ်အပေါင်းရပေါ့နော် control ရရှိဖြစ်အပေါင်းရနှိပ်ကြည့်အောင် control ရရှိဖြစ်အပေါင်းရနော် control ရှိပေါင်းနော်ဒါကြောင့်အကုန်လုံးစာလုံးတွေတက်တော့မယ်street 23 lane 23 lane control ရှိ23 lane 23 lane ဆိုတော့23 lane 23 street ST နော်23 lane ဒီ ST ကိုကျွန်တော်တို့control ရှိအပေါင်းပေါ့နော် control ရရှိဖြစ်ရအပေါင်းရ control ရရှိဖြစ်ရအပေါင်းရနှိပ်လိုက်လို့ရှိရင်အပေါ်တက်တော့မယ်ဒါကြတော့ဒီကောင်လေးတွေကို shortcut ဒီ shortcut လေးတွေကိုဘယ်လိုရအောင်လုပ်အောင်မလဲဘယ်လိုမှတ်မိအောင်လုပ်အောင်မလဲဆိုတော့သူ့ဘက်မှာထောက်လိုက်လို့ရှိရင်ဒီအောက်နားလေးမှာပေါ်နေတယ်နော် control ရှိcontrol အပေါင်းရှိအပေါင်း plus နော် control အပေါင်းရှိအပေါင်း plus key နော်ပြီးပြီဆိုရင်ဒီဘက်မှာကြတော့control ရဲ့ equation key ရပါတော့ညီများချင်းရပါတော့ပြီးရင်ဒီဘက်မှာကြတော့ဗာလဲဆိုတော့ strike through လုံးမလားဒီဟာ strike through လုံးမယ်ဆိုရင်control ရှိဒါကိုအရင်ဆုံးဖြုတ်လိုက်မယ်Depth area သူက strike through လုံးမယ်ဆိုရင်ဒီနေရာလေးကိုလာမယ်ဒီနေရာလေးလာ control D နော် shortcut က control ရ D ရနဲ့ control D နော် control D နဲ့လိုက်ရင် found ဒါတော့ပေါ်လေကြားလာမယ်အဲ့မှာ strike through ဆိုတာရှိတယ် double strike through ဆိုတာရှိတယ်နော် strike through double strike through ကိုနဲ့လိုက်လို့ရှိရင် okay ပေးလိုက်ပါနော် okay ပေးလိုက်လို့ရှိရင်ဒီလိုမျိုးဒါ depth area ကိုအမှားရှိတဲ့ပုံစံမျိုးရှစ်တော့လိမ့်မယ်เนาะအဲ့ဒါကိုတခါ2 line ဖြစ်အောင်လုပ်မယ်ဆိုရင်2 line ဖြစ်အောင်လုပ်ဖို့အတွက် control ရ D ရနှိပ်လိုက်တယ်control D ပေါ့နော် control D ကိုနှိပ်လိုက်တဲ့အခါမှာကျတော့ control D နှိပ်လိုက်လို့ရှိရင် font တာတော့ဘောလေးကြားလာမယ် double strike through ကိုရွေးမယ် okay နှိပ်မယ်ဒါဆိုရင် double strike through လေးပေါ်လာမှာဖြစ်ပါတယ်ပြန်ဒါကတော့မလွယ်ရင်ပိတ်ပလိုက်လို့ရအောင်နော်စာပိုက်လေးတွေလေးလောက်တဲ့တော့ရင်စာလေးတွေလေးပြင်တဲ့တော့ရင်ကျွန်တော်တို့ကဒီဘိုးတို့ idle တို့ underline တို့ဒါလေးတွေကိုလည်းအကုန်သိတော့ရပေါ့နော်သိတော့ရဆိုရင်ကျွန်တော်တို့ကအဲ့ဒါကိုဘယ်လိုလုပ်လို့ရသေးလဲနောက်ထပ်ဒီ agree အကြီးအသေးလောက်တာကတော့ဒီနေရာမှာ control shift greater than control shift less than အကြီးအသေးလောက်ပေးလို့ရတယ်ဒါဥမာကျွန်တော်ကနေပြီးတော့ကြီးချင်တယ်ဆိုရင် control ရ shift ရ greater than ရ control shift ရ less than ရ less than နဲ့သေးလို့ရ greater than နဲ့ကြီးလို့ရနော်less than greater than ပြီးရင်ကျွန်တော်တို့ကဒီနေရာမှာစာပိုင်း5ပိုင်းရှိနေတယ်အဲ5ပိုင်းကိုစာပိုင်း1ပိုင်း2ပိုင်း3ပိုင်း4ပိုင်း5ပိုင်းပေါ့နော်ဒီနေရာမှာဘယ်နှပိုင်းရှိလဲကိုယ်သိချင်တယ်ဆိုရင်2ပိုင်းလား1ပိုင်းတည်းလားကိုယ်သိချင်တယ်ဆိုရင်ဒီနေရာလေးမှာ1 2 3ကိုနှိပ်လိုက်လို့ရှိရင်1 2 3
ဆိုတော့3 byte ပေါ့နော်ကျွန်တော်ယူထားတာစာပိုက်3 byte ဆိုပြီးတော့1 2 3အဲ့ဒါကိုဘာလုပ်တယ်လို့ခေါ်လဲဆိုတော့ number data ပေါ့နော် number data ကိုဒီ Microsoft Word မှာကြာတာ bullets and numbering လို့ခေါ်တယ် bullets and numbering တက်တယ်လို့ခေါ်တာပြီးရင်သူ့ကိုတခါ select မှတ်မယ်သူ့ select မှတ်မယ် select မှတ်ပြီးတော့ဒီနေရာလေးမှာကလေးတစ်ချက်နဲ့လိုက်မယ်နော်ကလေးတစ်ချက်နဲ့လိုက်တဲ့အခါကျတော့ဒီလိုပုံစံမျိုးပေါ်လာမယ်ဒါကြတော့ bullets and numbering လောက်တာပဲဒါလည်းနော် number data တော့မဟုတ်ဘူးအလားထေးတာစာကြောင်းတစ်ကြောင်းချင်းစီတော့ထိမ့်မှာအလားထေးတာပေါ့နော်ကဲနောက်ထပ်ဘာကြံသေးလဲဆိုတော့နောက်ထပ်တစ်ခုကကြာ spacing ပါ spacing ချတဲ့အခါမှာကျွန်တော်တို့က 2.5 လောက်ထားမလား2.5 ဆိုရင်တော်တော်လေးခြေတော့မယ်လိုရလို့ရှိရင်တော့ထားလို့ရဒါကြတော့စာရွက်တွဲမှာကိုရိုက်တဲ့စာပေါ်မူတည်ပြီးတော့ဒါဟာ spacing ကိုထားပေးတာဖြစ်ပါတယ် spacing ကကိုကစလုံးအခြေဘယ်လောက်ထားမလဲစလုံးတကြောင်နဲ့တကြောင်စလုံးအခြေကိုဒီလောက်နေထားမလား2.5 မထားဘဲနဲ့ 1.5 ပဲထားမလား1.5 ဆိုတော့ဒီနေထားရမယ်ပြီးတော့ 0.1ဒါတော့ 1.15 ပေါ့နော် 1.15 ပြီးတော့နောက်ထပ်တစ်ဆင့်ကကြတော့1.0 ပေါ့ 1.0 ကတော့တာမန်ကျွန်တော်တို့စာရိုက်ဖို့စာလုပ်ပြီးဆိုရဲတာ1.0 နဲ့နေပြီးတော့သူရှာပေးတာဖြစ်ပါတယ်အဲ့ဒါလေးတွေကိုမိမိတို့ကြာညက်တဲ့နံပါတ်လေးတွေရွေးချယ်ပြီးတော့ spacing လေးတွေကိုစကြရွေးလို့ရပါတယ်နောက်ထပ် spacing မထားချင်ဘူးဆိုတော့ add space before paragraph ကိုနှိပ်လိုက် add space before paragraph နှိပ်လိုက်လို့ရှိရင်ဒီလိုပုံစံမျိုးဖြစ်တော့မယ်ဒါကတော့မိမိတို့စကြိုက်ပေါ့နော် remove space after paragraph ဒီ paragraph နောက်မှာပါနေတဲ့ space တွေကိုဖြုတ်မဲ့ဆိုရင် remove space လုပ်လိုက်တာပေါ့နော်ဒါကတော့ကိုအသုံးလွယ်လို့ဒီလိုမျိုးဒါလုပ်လို့ရတယ်လွယ်တယ်အရင်ကလည်းလွယ်တာပေါ့နော်ဒီဘက်ကဟာကြတော့ဗာလဲဆိုတော့ time color ပါ time color ဆိုတာကျွန်တော်တို့ဒီစာရိုက်ထားတဲ့ time color လေးတွေကိုမိမိစိတ်ကြိုက် color လေးတွေနဲ့ share ထားပြီးတော့ကျွန်တော်တို့ဖန်တီးလို့ရတယ်ဒီဘက်မှာဆိုရင် color လေးတွေအမျိုးမျိုးပေါ့နော်ဒီ color လေးအမြင်သာတယ်ဒီ color လေးကိုပဲရွေးလိုက်မယ်ပြီးမှကျွန်တော်တို့ဒီဘက်မှာရှင်းတဲ့ဟာလေးတွေကပါလဲဆိုတော့ဒါ all border ထေးတာပေါ့နော် border ထေးတယ်ဆိုတာကကြတော့အခုဒီစာပိုက်ကိုတစ်ပိုက်ရှင်းစီကျွန်တော်တို့ကခွဲလိုက်တာပေါ့အပိုက်ခွဲလိုက်တာပေါ့တစ်ပိုက်ကိုဒါဇေယျခွဲတစ်ခုတစ်ပိုက်ကိုဇေယျခွဲတစ်ခုတစ်ပိုက်ကိုဇေယျခွဲတစ်ခုအဲ့ဒီလိုခွဲတဲ့နေရာမှာဒီဟာလေးတွေကိုအသုံးပြုပါတယ်အသုံးပြုပြီးတော့စာပိုက်လေးတွေခွဲထည့်လေးရှိတာပေါ့နော်ဒါတစ်ပိုက်သူကအဲ့တစ်ခုရှင်းဒီမှာတစ်ခါသူကselect လိုက်မှတ်လို့ရတယ်လိုက်မှတ်ပြီးမှ number 1 2 3 တက်ရှင်နဲ့ဆိုရင်ပြောင်းတက်လိုက်လို့ရ1 2 3စာပိုက်3ပိုက်ပေါ့နော်အဲ့စာပိုက်ယူတာကိုလေကျွန်တော်တခြားသင်ခန်းနေအစားဒီမှာလေးပြောပြထားတယ်ဒီသင်ခန်းကမှာလည်းပြောပြထားတာရှိပါတယ်အဲ့ခါကျတော့အခြေခံသမားတွေအတွက်လေ့ကျင့်ဖို့အတွက်ရောတက်ပြီးသားတည်ပြီးသားပညာရှင်တွေပေါ့နော်တက်ပြီးသားလူတွေကကြတော့ဒီသင်ခန်းစာကိုကြော်တော့နိုင်ပါတယ်မတက်သေးတဲ့မတိသေးတဲ့ညီကောင်မောင်နှမတွေကဒီသင်ခန်းစာကိုထက်ကလေ့ကျင့်လို့ရှိရင်တက်တော့မှာဖြစ်ပါတယ်နော်အဲ့ခါကျတော့ကျွန်တော်တို့ဒီ YouTube channel မှာပေါ့နော်တင်ပေးနေတဲ့သင်ခန်းစာလေးတွေကအများကြီးရှိပါတယ်အဲ့ဒီမှာမလေ့လာတဲ့ညီကိုတွေကတော့ Microsoft Word နဲ့ပတ်သက်ပြီးတော့လေ့လာနိုင်ပါတယ် PowerPoint Excel Page Maker Photoshop InDesign Illustrator CorelDRAW Premiere After Effects DaVinci ဆိုပြီးတော့ software တွေကိုဒီကျွန်တော်တို့ mitdc ကွန်ပျူတာတင်တဲ့ YouTube channel မှာနေတိုင်းလိုပဲပေါ့နော်အချိန်ရရင်ရသလိုမျိုးတင်ပေးသွားမှာဖြစ်ပါတယ်တိပိသားတက်ပိသားပညာရှင်တွေကတော့ဝင်ကြည့်စရာမလိုအခုမှလေ့လာနေတယ်နောက်ဆိုင်ဖွင့်မဲ့လူတွေအခုမှလေ့လာနေရတယ်ဟိုတင်နှင်းဖွင့်မဲ့တင်နှင်းဆရာလောင်းတွေပေါ့နော်ဒီ YouTube channel ကိုကြည့်ပြီးတော့လေ့လာပါလေ့လာရင်မှဒါကိုဘဝလမ်းကြောင်းမှာပေါ့နော်အထောက်ပံ့ဖြစ်တဲ့ဆိုရင်ဒီ channel ကကျွန်တော်တို့ဒါတင်ပေးရကြိုးနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာဒီထက်ပိုကောင်းတဲ့သင်ခန်းစာလေးတွေကိုလည်းတင်ပေးဖို့ရှိပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြမ်းမှရှင်နဲ့ပြည့်စုံကြပါစေခင်ဗျာ